ဒီနေ့ကျွန်တော်တို့ရိုက်တဲ့ကားနာမည်လေးကတိုးကျော်မန်းနဲ့နန်းဆန်တဲ့ရွာတဲ့အဲတိုးကျော်မန်းဆိုတော့ကျွန်တော်နာမည်ကပြည်တိုးပေါ့နော်ပြည်တိုးဆိုတော့တိုးပေါ့အဲကိုကျော်ရဲ့အောင်ရဲ့နာမည်ကကျတော့ကျော်ရန်အောင်ပေါ့အဲ့တော့ကျော်ပေါ့နောက်ပြီးတော့ဥဖေလူဝရဲ့နာမည်ကကျတော့လူမန်းနဲ့လူမန်းဆိုတော့မန်းပေါ့အဲ့တော့တိုးကျော်မန်းနဲ့နန်းဆန်တဲ့ရွာပေါ့အဲ့နန်းဆန်တဲ့ရွာဆိုတော့အဲ့ဒီရွာမှာမင်းကလေးတွေကြီးပဲရှိတာသူကဟိုယောက်ျားလေးလုံးဝမရှိဘူးအားကြောင့်မို့အဲ့ရွာလေးကိုကျွန်တော်ကနန်းဆန်တဲ့ရွာဆိုပြီးတော့ကျွန်တော်တို့ကနာမည်လေးပေးလိုက်တာပေါ့နော်အဲ့တိုးကျော်မန်းနဲ့နန်းဆန်တဲ့ရွာဖြစ်သွားတာပေါ့နော်အဲ့မှာကျွန်တော်ကတော့သုံးဦးထဲမှာတယောက်ပေါ့ကျွန်တော်သုံးဦးကရန်ကုန်မြို့မှာကိုဒေတာနေလာပြီးတော့ရန်ကုန်မြို့မှာခုံဒီမှာလွတ်လွတ်ပြီးနေအဆောင်ငှနေကြတာသုံးဦးใจตะเหมี่ยซินลีเนี่ยတော့အကုန်လုံးအခုချိန်အထိပေါ့เนาะတော်တော်လေးကျွန်တော်တို့ဟိုအားရပါတယ်စူးစမ်းပန်းစားလေးလည်းရိုက်ထားတယ်ပြီးတော့စင်တိုင်းစင်တိုင်းလည်းရည်နေရတယ်ပေါ့เนาะမိုးကလည်းရွာတော့အခက်ခဲလေးတွေနည်းနည်းပေါ့တော့ရှိတော့လေမိုးရွာတဲ့လေးကိုစောင့်လိုက်အဲပြီးလို့ရှိရင်ပြန်ရိုက်လိုက်အဲအဲ့လိုမျိုးလေးတော့ never ရှိပါဘူးကျွန်တော်တော့အကုန်လုံးအဆင်ပြေပါတယ်ဒီကနေ့တကူနဲ့ကွယ်ပြီးဒီကအတိုင်ဟိုတွန်းလာတယ်ဟိုထက်လာတယ်ပေါ့ကျော်လာတယ်ဘယ်ဘယ်ဘယ်ကဲတူလဲဟုတ်ကဲ့ရိုက်နေတယ်ပေါ်နေတယ်နော်ဟုတ်ပါတယ်ရိုက်နေတယ်ဘွားရကျွန်တော်ဖရင်ရကိုဖက်လူတွေကတော့ဖရင်ရကိုဖက်ကျွန်တော်တို့ကဟိုညောင်းဝဲညောင်းနေကိုပြုတ်ကြတယ်စော်လိုက်ငိုင်းငိုင်းပြုတ်ကြအဲ့ဒါလေးပေါ့ဗျာဟာတာရက်သားဆုံးပါအဒီကားလေးကကျွန်တော်တို့ဟိုကြည့်နေကြပုံစံမျိုးတွေနဲ့လုံးဝမတူဘူးကျွန်တော်တို့ကိုယ်နိုင်လည်းတစ်ခါမှမမြဲခဲ့ဘူးပေါ့နော်ကိုနိုင်ကြီးဆိုလည်းတစ်ခါမှမမြဲခဲ့ဘူးပေါ့နော်အဲအဲ့အပေါ်လေးမှာမှကျွန်တော်တို့တကယ်ထူးထူးခြားခြားဖြစ်တဲ့ကားလေးပေါ့ဘာလို့ဆိုတော့ကျွန်တော်တို့ကဒီမင်းသမီးတွေမော်ဒယ်ဆိုလို့ရှိရင်လည်းအယောက်40လောက်ပါတယ်ပေါ့နော်အဲဒီရွာကိုရောက်သွားကြတဲ့ဇာလန်းဆိုတော့လေအဲအဲ့လိုမျိုးလေးအားလုံးတက်ညီလက်ညီလေးနဲ့တည်တည်ချာကိုစီစီလုံးလုံးနဲ့ကြိုးစားထားပါတယ်ဟာသမောဆိုတော့ကွာဟိုနေကွာမနေ့ပြေတေချာပြောရတယ်အကုန်ရှင်းသွားပါဆိုတော့တခုမှမယူတိုင်းထားတယ်ဟောင်းဟောင်းဒီကနေ့ကတည်းကဟမ်ဆက်နေနေကိုရင်းနေမှာလားတို့တော့ဒီနေ့တူနေပြန်ထိုင်ဟုတ်ဟမ်ပြန်ထိုင်ပြန်ပြန်ပြန်လဲဟုတ်ကဲ့ဟုတ်ကဲ့